ပတ်စံမကုန်မဲ့အိမ်မှာတင် staycation လုပ်လို့ရတယ်ဆိုတာကိုသိပြီးပြီလားခီးသွားတဲ့အခါမှာပဲဖြစ်ဖြစ် staycation နဲ့သွားတဲ့အခါမှာပဲဖြစ်ဖြစ်လူတွေကို relax ဖြစ်စေတဲ့အဓိကအချက်တွေထဲမှာ hotel room ကတစ်ခုအပါဝင်ဆိုရင်အားလုံးကလက်ခံကြမယ်ထင်ပါတယ်ကဲဒီအချက်5ချက်လေးကိုလုံးလိုက်ရုံနဲ့ကိုယ့်ရဲ့အိတ်ခန်းလေးကို hotel luxury look လေးဖြစ်သွားအောင်ပြောင်းလဲဖန်တီးပေးတော့မှာပါဗီဒီယိုလေးထဲမှာဆက်ကြည့်အောင်နော်အားလုံးပဲမင်္ဂလာပါ Zenos Interior Design Sharing Channel လေးကနေပြန်လည်ကြိုဆိုပါရရှင်ဒီနေ့ဗီဒီယိုလေးကတော့အချက်5ချက်လေးနဲ့ကိုယ့်ရဲ့အိတ်ခန်းကို hotel luxury look ပြောင်းပေးမယ်ဗီဒီယိုလေးဖြစ်ပါတယ်ရှင်နံပါတ်1အချက်အိတ်ခန်းတစ်ခုရဲ့အရေးကြီးဆုံးဆိုရင်ကတင်ပေါ့နော် hotel look လေးနဲ့တူအောင်လို့အလှဆင်မယ်ဆိုရင်ဆောင်းတူတူလေးတွေရွေးပေးမယ်ပြီးရင်ခေါင်းအုံးတွေအများကြီးထားပေးမယ်ဒီနေရာမှာအရေးကြီးတာအယောင်ပေါ့နော်အယောင်ကိုအဖြူရောင်လေးထားပေးမယ်ဟိုတယ်တွေမှာလည်းမျိုးလေနော်ပြီးရင်ဒါမှမဟုတ်ရင်gray light gray ပေါ့နော်မိခွေအောင်နုနုလေးတွေဒါမှမဟုတ်ရင်neutral color လေးဖြစ်ဖြစ်ပေါ့နော်အဲ့လိုလေးရွေးပေးလို့ရပါတယ်နံပါတ်2အချက်ကရင်ဘေးမှာ bedside lamp ညအိမ်မီပေါ့နော်ဒါမှမဟုတ်ရင်စာကြည့်မီပေါ့နော်အဲ့ဒါလေးကို bedside table လေးပေါ်မှာထားမယ်ဒါမှမဟုတ်ရင်လည်းနံရံကမီထားလို့ရတယ်နော်အဲ့လိုမီးတွေထားတဲ့အခါမှာ dimmable light ပေါ့နော်အလင်းအမှောင်ညှိလို့ရမီးတွေထားမယ်နော် smart lamp တို့ smart bulb တို့ဆိုရင်ပို့ပြီးတော့ထိန်းရလွယ်တာပေါ့နော်အဲ့ဟာတွေကြတော့မီးရဲ့ color အရောင်တွေပေါ့နော်ပြီးမီးရဲ့ temperature အလင်းအမှောင်တွေကိုဖုန်းထဲကနေမယ်လို့လည်းကိုထိန်းလို့ရတယ်ပေါ့နော်နံပါတ်3ချက် hotel look နဲ့တူအောင်ဆိုရင်ပစ္စည်းတွေရှုပ်ပွားမနေရဘူးပေါ့နော်ဟာမဲ့လူနေအိမ်ဆိုတော့ပစ္စည်းတွေကတော့ရှိအောင်ပေါ့နော်အဲ့တော့တသက်ရက်လေးတင်လို့ရအောင် bedside table လေးကိုအန်ဆွဲတွေပါတဲ့ဟာလေးထားမယ်ပြီးရင်ကရင်အောက်မှာတင်ဖို့ storage လိုမျိုးပေါ့နော်ဒီလိုဆွဲထုတ်လို့ရတဲ့ foldable box မျိုးလေးတွေနဲ့တင်လို့လည်းရတယ်ဒါမှမဟုတ်ရင် storage ပါတဲ့ကရင်ကိုတစ်ခါရဲဝယ်လည်းရတယ်ပြီးတော့ကရင်ချီရင်မှာထားမဲ့ ottoman ကိုလေ storage ပါရထားလဲရတယ်ယူလေးအိမ်မှာတုံးနေတဲ့ပစ္စည်း link လေးကိုဒီအောက်က description မှာထည့်ထားပေးမယ်နော်အသုံးဝင်ပြီးတော့တကယ်ကောင်းလို့ recommend ပေးတာနံပါတ်4ချက်အခန်းထဲမှာနေရာရှိသေးရဆိုရင် cozy ဖြစ်တဲ့ arm chair လေးကိုထည့်ပေးလို့ရပါတယ်arm chair အပေါ်မှာpillow လေးထားပေးလို့ရရပါတော့ကဲဒီလိုဆိုရင် hotel အခန်းလေးနဲ့ပို့တူလာပါပြီနောက်ဆုံးတစ်ချက်ပဲကျန်တော့ရနော်နံပါတ်5အချက်နောက်ဆုံးအချက်ကတော့ luxury touch ပေါ့နော်ဒီတလေးနဲ့ဖြည့်ပေးပါမယ်ဒီဆောင်ပေါ်မှာ throw blanket လေးတင်ပေးမယ်ဒီမှာကတော့ခေါင်းအုံးညာများနေလို့ဒီအရှိဆုံးအသေးလေးကိုဒီ throw blanket နဲ့အယောင်တူတာလေးထားပေးလိုက်မယ်နော်နောက်တစ်ခုကတော့အနံ့ပေါ့နော် hotel ခန်းနေဝင်သွားလို့ရှိရင်လေအနံ့မွေးမွေးလေးပေါ့နော်ဒီလို diffuser လေးနဲ့ထားရင်အနံ့ကလည်းအထားခံတယ်လို့ decoration လေးတစ်ခုလည်းဖြစ်တာပေါ့နော်နောက်ဆုံး final touch လေးကတော့ဖန်ခွက်တို့coffee ခွက်တို့ဘန်းကလေးနဲ့တင်ထားမယ်နော်ကဲအခုဆိုရင်တော့ hotel ခန်းလေးနဲ့တူတဲ့အိတ်ခန်းလေးကိုဘယ်လိုဖန်တီးရမလဲဆိုတာသိသွားကြပြီပေါ့နော်ကို့အခန်းလေးကိုပြင်ပြီးသွားပြီဆိုလို့ရှိရင်လည်းအောက်က comment လေးမှာလာပြီးကြွလို့ရပါတယ်နော်နောက်ထပ်လည်း interior design နဲ့ပတ်သက်တဲ့ tips and tricks ကလေးတွေကိုအပတ်စဉ်တင်သွားပေးမှဖြစ်လို့ယူလေးရဲ့ Zenos Interior Design Sharing Channel လေးကို like and subscribe လုပ်သွားပေးလို့ရပါတယ်နော်အပိထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲအကောင်းဆုံးဆိုတာတွေရကြပြီးအဆင်ပြေကြပါစေရှင် bye bye